ကောင်းပါလိမ့်နော် ဟုတ်ကဲ့ပါ ဝေဒနာရဲ့အကုန်ဆင်းသွားမှာရက်ကတော့ခက်မြန်မြန်ပဲကောင်းပါလိမ့်နော်တောက်တဲ့ဆေးတော့ရဲတင်းတင်းဖြတ်ပြီလားဆေးရတော့ဒါအခုဒါဒီလေးလက်တောက်ပြီးသားဆိုတော့ဒါကဘယ်လိုတွေထူးလဲကပြောသမ်းကဲ လူတွေတော့ဟိုဆရာအမေ အမေ ကတော့ဟိုတီးတာလေးတော့တက်တာ ကြောင်းလာလားအဲ စီးတွေဝင်နေအကုန်မှန်တယ်စားတယ်နောက်အမျိုးသမီးကတော့ဆရာဟိုငကိုရီးယားမှာသူက သူကလည်း လဲနေတယ်လေ အဲမသိတော့လေအဲ့လိုတွေဖြစ်ကုန်တာနော် သူကလည်းနည်းနည်းပုံစံအနေထားတော့ကိုပြောင်းတော့ပြောင်းပါ ကြောင်းလာ ပြောင်းသွားပြီဒါပေမဲ့လို့ဘာဖြစ်တယ်ဆိုတော့အဲ့တခါတခါကျညမမိတ်တာညမမိတ်ဘူးဆိုဟိုဘက်ရက်တွေတော့အေးတော့ဆရာရဲ့ဟိုရေလောင်းတာဆိုလည်း အေးပါတော့ဒီနောက်ပဲဖြစ်နေတယ်ပြောရတယ်ရေချိုးတာဆိုလို့ဖြစ်ရင်လည်းဟိုတရချလောက်ဖြစ်နေဖြစ်သွားတယ်အဲ့လိုမျိုးဖြစ်သွားမနေ့ကမနေ့ကတော့ဆရာကြီးဖုံးဆက်ပြီးတော့မှအဲရေတွေပဲတီချာလောင်းပါညာတီချာချိုးပြီးတော့လောက်ကန်ပေးတယ်မညတော့နည်းနည်းချအိတ်တယ်အမေရော အိတ်လာအဲ့ဒါပြောတာလေဆရာပြောတာအဲ့ဒါဆရာပြောတဲ့အတိုင်းလည်းလုပ်လားထူးကြလာနော်တော့ပြေးပြောင်းလာနော်သူတို့ကြတော့သူတို့ဝေဒနာတွေသိရမလားကြာပြီဆိုတော့လေအမှန်မှန်အဲ့ဒါစောစောသိရင်စောစောကောင်းတော့နော်ဒါသိရလဲနောက်ကြပါနော်အခုလိုလေတက်တာတော့လေသူတို့တက်တာနေရမြန်ဝမ်းသာတယ်မလားနော်ဒီနှလုံးသွေးတွေကောင်းကောင်းသွားတဲ့အတွက်လေတဖြည်းဖြည်းတော့ပြောင်းလာတယ်နော်မကြခင်မှာ ဘယ်ရက်ကတော့မအိပ်ဘူးဆရာတရက်နှစ်ရက်တော့ အဲ့သူကဒီသူတို့ရဲ့ဟိုကျွန်တော်တို့သူတို့ကသွေးပြည့်နှုံးတာအများနော်များလို့သူတို့ကကိုယ်ခေါလူတောင်ကိုယ်ခေါတာလေဟာတော့ဘယ်လောက်ပြည့်နေမှန်းလာကြီးနော်အဲ့ဒါကြီးပျော်ဖို့ဆိုတာလွယ်ဦးတယ်နော် သူကအဲ့ဟိုဟာလက်ခုံနေစီကုံနေဆရာရောင်လိုက်ကြောက်သွားလိုက်ရောင်လိုက်ကြောက်သွားလိုက်မနေ့ကတော့ဆိုလို့ရှိရင်တော့အဲ့ရေချိုးပြီးတဲ့နောက်ပိုင်းမှာအဲ့ဒီလက်တစ်ဖက်ဆိုရင်တော့အကောင်းတိုင်းပဲပြန်ပြီးတော့အဲ့ရောင်နေကြောက်ချီတော့ဆေးရတော့နှုံတာပဲဆေးရနှုံတာဒါမှမဟုတ်ဟိုဝေဒနာရင်းနေတာနိရင်းနေတဲ့ခါကျတော့သူကဒီနှုတ်ရတယ်နည်းဟိုဖြစ်တာနည်းနည်းကြာလာကောင်းပါလို့နော်ဟုတ်ကဲ့ပါ